မင်္ဂလာပါရှင်ဘတ်စကိုက်တင်ကြားရေးမှကြိုးစားပါရရှင်ဒီကျဲကတော့ဘတ်စကိုက်ရဲ့တတိယရန်ကိုတင်ကြားပေးမယ်ဒီကျဲတင်စားဖြစ်ပါတယ်ဒီကျဲဒီနေ့တင်ကြားပေးမယ်ဘာသာရေးလေးကတော့ဇာရိတနဲ့ပြည်သူနီတိဆိုတဲ့ဘာသာရေးလေးဖြစ်ပါတယ်ရှင်ကဲအဲ့တော့ဒီကျဲတို့ဇာရိတနဲ့ပြည်သူနီတိရဲ့အခန်းနှစ်ကိုအတူတူလေ့လာကြည့်ရအောင်ကဲသင်ခန်းစာနှစ်ရင်ကြီးတဲ့ဧည့်သည်ရင်ကြီးတဲ့ဧည့်သည်အဲ့တော့ဒီချေရုက grade 1မှာသင်ခဲ့ရလေးမှတ်မိသေးလားအိမ်၌ယဉ်ကျေးခြင်းဆိုပြီးတော့သင်ခဲ့ရတယ်အဲ့ဒီလိုပဲဒီချေရုကကိုယ့်အိမ်မှာယဉ်ကျေးမှုရှိတယ်လို့သူများအိမ်ကိုသွားလေတဲ့အခါမှာကိုကအိမ်ရှင်မဟုတ်တော့ဘူးဧည့်သည်ဖြစ်သွားပြီအဲ့လိုဧည့်သည်ဖြစ်တဲ့အခါမှာဒီချေရုရဲ့အခြေခံကျင့်ဝတ်လေးတွေစီမံစည်းကမ်းလေးတွေရှိပါတယ်ယဉ်ကျေးဖို့အတွက်ကိုအဲ့လိုယဉ်ယဉ်ကျေးကျေးပြုမှုဆက်စံတက်ဖို့ကိုဒီချေရုကဒီသင်ခန်းစာကိုလေ့လာကြရမှာဖြစ်ပါတယ်နော်ကဲအဲ့တော့ဒီသင်္ကန်းစာလေးမစခင်မှာဒီချေမေးခွန်းလေးတွေမေးပါမယ်တသားမမီတို့ရဲ့စိတ်ထဲမှာရှိတဲ့အဖြေလေးတွေကိုဒီချေကိုဖြေပေးပါကဲစပါပြီနော်တငယ်ချင်းတွေရဲ့အိမ်ကိုသွားလည်ဘူးသလားကိုယ့်ရဲ့တငယ်ချင်းတွေရဲ့အိမ်ကိုသွားလည်ဘူးသလားကဲနံပါတ်1မေးခွန်းလေးကကဲအဲ့လိုမျိုးသွားလည်တဲ့အခါမှာဘယ်လိုတွေပြုမှုလေးရှိသလဲအာကိုတငယ်ချင်းအိမ်မဲဆိုပြီးတော့နေချင်းတလို့နေတယ်သွားချင်းတလို့သွားတယ်စားချင်းတဲ့မုတ်တွေကိုနှိုက်ပြီးယူစားတယ်အဲ့လိုမျိုးအပြုမှုတွေလုပ်သလားလို့မေးရနော်ကဲနောက်ဆုံးမေးခွန်းလေးကတော့ယဉ်ကျေးသိမ့်မှုတဲ့အပြုမှုတွေကဘာတွေလဲတဲ့ကဲတသားမမိတို့တချို့ grade 1 grade 2မှာသင်ခဲ့ရပါတယ်မှတ်မိတလောက်လေးတချို့ကိုဖြေပေးပါယဉ်ကျေးသိမ့်မှုတဲ့အပြုမှုတွေဆိုတာဘလို့ဟာတွေကိုပြောတာလဲဘလိုနေထိုင်တဲ့ပြုမှုဘလိုမျိုးခနာကိုမူရဘလိုဖြစ်ရမယ်စကားပြောဆိုတဲ့အခါမှာဘလိုမျိုးအမှုအရာတွေကဒီချေတို့ယဉ်ကျေးသိမ့်မှုတွေအပြုမှုတွေကိုပြောတာလေ။ကဲအဲ့တော့ဒီချေအိမေကွန်းလေးကို၃ခုကိုတသားမမီတို့စဉ်းစားပြီးတော့ဖြေပေးပါအောင်။ဟုတ်ပြီ။ကဲအဲ့ဆိုရင်ဒီချေဒီမှာပုံလေးနှစ်ပုံပြထားတယ်။နှစ်ပုံလုံးကိုကြည့်မယ်နော်။ရုပ်ပုံထဲကကလေးတွေနေရာမှာတင်တာဆိုရင်ရင်ရင်ကြီးကြီးဘလို့တုတ်ပြန်မလဲဒီမှာပထမပုံလေးမှာចောင်းទូលីကိုសៀាဖြစ်ဖြစ်ឧលីဖြစ်ဖြစ်ប៉ុណ្ណោះកូនថាជីရဲ့ឧលូជីတယောက်ကနေပြီးတော့សុំមកနေတယ်ဒီဘက်ကပုံလေးမှာကក្លីរីကိုសៀាមកកកាပြောနေတယ်សុំមកសកាပြောတာပဲဖြစ်ဖြစ်တခုခုပြောတာပဲဖြစ်ဖြစ်ប៉ុណ្ណោះအဲ့လိုနေရာမှာဆိုရင်តតាមမီးတို့ថាဆိုရင်ဘလို့မျိုးတုတ်ပြန်မလဲအာငါ့ကိုလာမစူနဲ့ငါ့ကိုလာမစုံမနဲ့ငါတိရဲ့ငါ့ကိုစကားလာမပြောနဲ့ဆိုပြီးအဲ့လိုပြောမလားဒါမှမဟုတ်ရင်ဆရာဆရာမလူကြီးမိဘတွေကစကားပြောတဲ့ခါကိုရိုရိုတေတေလေးလေးစစနဲ့နားထောင်ပြီးမလားဟုတ်ပြီနော်ကဲဒီဘက်မှာလည်းပုံလေးတွေရှိပါတယ်ပထမပုံလေးကဒီမှာစကားပြောနေတယ်နော်ចောင်းသူចောင်းသားလေးတွေကစကားပြောနေတယ်ဒီဘက်ကပုံလေးရကြတော့ကြည့်ပါဦးကလေးလေးကဒေါသထွက်နေတဲ့ပုံလေးဟုတ်ပြီနော်ကဲအဲ့ဒါကဒီနှစ်ပုံမှာဆိုရင်ဘယ်အပြုမူလေးကစိတ်ချမ်းသာတယ်ထင်လဲဘယ်အပြုမူကကိုယ်ကြီးလိုက်တာနဲ့စိတ်ပူလောင်သွားစေတဲ့အပြုမူလေးဖြစ်တယ်လဲဟုတ်ပါပြီတသားမမီးတို့ကိုယ်တိုင်စဉ်းစားပြီးပါကဲအဲ့တော့ဒီချေကပုံမြင်လေးတစ်ခုပြောပြမယ်ပုံမြင်လေးရဲ့ခေါင်းစဉ်ကတော့ဒီချေတို့ရဲ့လက်ဆင်ခေါင်းစဉ်လေးပါပဲယဉ်ကျေးတဲ့ဧည့်သည်ဟုတ်ပြီနော်ဒီမှာပုံလေးကိုအရင်ကြည့်မယ်ပုံထဲမှာဦးလေးရဲ့ကလေးလေးနှစ်ယောက်ရဟုတ်ပြီအဲ့ဒါဘာတွေလဲကြည့်ရအောင်ကျောင်းပိတ်တဲ့နေ့တနေ့မှာမောင်ကောင်းတယောက်တငယ်ချင်းစောဦးရဲ့အိမ်ကိုအလဲလိုက်သွားခဲ့တယ်။အော်မောင်ကောင်းနဲ့စောဦးရဲ့ကလေးလေးနှစ်ယောက်ကနော်။ကဲဘသူကမောင်ကောင်းလဲဘသူကစောဦးဖြစ်မလဲကြည့်ရအောင်။အိမ်ချံဝင်းထဲကိုဝင်လိုက်တာနဲ့တဲ့စောဦးရဲ့ဖဖေကိုတွေ့တယ်တဲ့။အော်ဦးလေးကစောဦးရဲ့ဖဖေတဲ့။ဟုတ်ပြီမင်္ဂလာပါပပခမသားကစောဦးရဲ့တငယ်ချင်းပါတဲ့။အော်ဒီမှာနှုတ်ဆက်နေတယ်နော်။လက်အုပ်လေးချီပြီးနှုတ်ဆက်နေတယ်။ကဲအဲ့ဆိုရင်ဒီကျဲတို့တည်သွားပြီ။သူကမောင်ကောင်းပါ။သူကမောင်ကောင်းကစောဦးဆိုတဲ့တငယ်ချင်းရဲ့အိမ်ကိုသွားလေတာနော်။ကဲအရင်ဆုံးမှာမောင်ကောင်းလေးကဘယ်လိုပြောလဲဆိုတော့မင်္ဂလာပါပပခမသားကစောဦးရဲ့တငယ်ချင်းပါ။အခုအလဲလိုက်လာတာပါခမလို့နှုတ်ဆက်လိုက်တယ်တဲ့။ဒီမှာနော်ကလေးလေးနှုတ်ဆက်နေတဲ့ပုံလေး။ကဲအဲ့တော့ပပကပြောလဲဆိုတော့โอ้ลาจ่าลาจ่าซาบี้ตอบี้อีซิกะซาบี้มาเปลี่ยนจ่าหลุပြောတော့ပျော်သွားတယ်တဲ့ကဲပြီးတော့အိမ်ထဲမဝင်မီဖနက်ကိုနေရာတကြစီစီချွတ်လိုက်တယ်ကဲလာပါပြီစီကန်လေးတွေเนาะအိမ်ထဲမဝင်ခင်မှာဖနက်ကလေးကိုနေရာတကြစီစီချွတ်လိုက်တယ်ဖနက်ဆင်လေးကိုတွေ့လားဟုတ်တယ်เนาะစောဦးရဲ့ဖနက်ဆင်လေးကတသက်ရဲ့စီတာတော့မောင်ကောင်းကလည်းဩသူဖနက်တွေကသူတို့အိမ်တော်တသက်ရဲ့စီတာကျတော့ငါလည်းစီကန်ရှိမှဖြစ်မယ်ဆိုပြီးတော့သူဖနက်ကို
ီးစလွယ်မပစ်ထားဘဲနဲ့တသက်ရည်ရလေးချွတ်ခဲ့ပြီးတော့သူထားရတဲ့ပုံလေးနော်ကဲနောက်တော့အေကန်ထဲမှာဘဘွားတယောက်ကိုတွေးတော့လက်အုပ်ချီပြီးပြုံးပြနှုတ်ဆက်လိုက်တဲ့ကဲအေကန်ထဲမှာဘဘွားပုံလေးကိုတွေးလားဘဘွားဆိုဖာပေါ်မှာထိုင်နေတယ်ကဲဘဘွားကိုတွေးတော့သူကမသိကြအောင်ဆောင်းပြီးကြော်သွားလားမကြော်သွားဘူးနော်လက်အုပ်လေးချီပြီးတော့ဒီမှာပုံနဲ့အတိုင်းပဲပြုံးပြီးတော့နှုတ်ဆက်လိုက်ပါတယ်တဲ့ပြီးတော့သူခြေတံဖွက်ဖွက်လေးနင်းပြီးတော့အိမ်ထဲကိုလှမ်းဝင်လိုက်တယ်တဲ့ပြန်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 ဆိုပြီးဆောင်ကြီးအောင်ကြီးနဲ့လမ်းမလျှောက်တော့ပြေးနေရလည်းမဟုတ်ခြေတံလေးကိုညင်းညင်းတသားဖပွားလေးနင်းပြီးတော့အိမ်ထဲကိုလှမ်းဝင်လိုက်တယ်။ကဲဒီဘက်မှာပုံလေးမှာခလေးလေးတွေထမင်းဟင်းစားတောက်နေတဲ့ပုံလေးကဲပြီးတော့ဒီမှာအန်ဒီတယောက်လည်းရှိရနော်အန်ဒီကဘယ်သူဖြစ်မလဲဆိုတော့စားထဲမှာဖတ်ကြည့်ရအောင်။ဆောဦးရဲ့မေမေအိမ်ထဲကထွက်လာတယ်တဲ့။ဩပန်းရောင်ဝတ်ထားတဲ့အန်ဒီကဆောဦးရဲ့မေမေနော်မင်္ဂလာပါကြည်ကြည်တားနာမယ်ကမောင်ကောင်းပါခင်ဗျာစောဦးနဲ့တူတူကစားကျင်လို့လိုက်လာတာပါလို့နှုတ်ဆက်ပြောပြလိုက်တယ်တဲ့အော်သူ့မမေရောက်လာတော့မမေဆိုပြီးတော့အော်ဒီနည်းကဘာလို့လဲဟာပါလဲငါလည်းမဆိုင်ဘူးဆိုပြီးတော့မကြော်သွားဘူးမင်္ဂလာပါကြည်ကြည်တားနာမယ်ကမောင်ကောင်းပါခင်ဗျာဆိုပြီးသူ့ရဲ့နာမည်ကိုလည်းမိတ်ဆက်တယ်သူဘာလို့လာတာလဲဆိုတာလည်းပြောပြတယ်နော်စောဦးနဲ့တူတူကစားကျင်လို့လိုက်လာတာပါလို့နှုတ်ဆက်ပြီးတော့ပြောပြလိုက်တယ်ကဲအဲ့တော့စောဦးရဲ့မမေကလည်းသဘောကျသွားပြီးတော့အော်မကစားမိမို့လားစားကြအောင်ဆိုပြီးတော့စောဦးရဲ့မမေကပြောတယ်တဲ့ဒီမှာကြည့်ပါအောင်ပုံထဲမှာခလီတွေကိုမုတ်ကျွေးနေတဲ့ပုံလေးဟုတ်ပြီအဲ့တော့စောမောင်ကောင်းလေးကဘာပြောလဲဆိုတော့ဟုတ်ကဲ့ပါជីជីကျေးဇူးတင်ပါတယ်လို့ပြောပြီးမုတ်သွားစားခဲ့တယ်တဲ့ကဲမောင်ကောင်းလေးတို့တငယ်ချင်းနေမုတ်တူတူစားနေရနော်ပုံထဲမှာကြည့်လိုက်ရင်တော့ဒီချက်ထင်တော့အိုးနှုတ်ခေါက်ဆွဲကိုစောဦးရဲ့မမေကခလီတွေကိုကျွေးနေတဲ့ပုံလေးအခောက်ဆွဲရဲ့အုံနှုတ်ဟင်းရဲ့ဒီဘက်မှာအကျော်ပကံငရုတ်သီးတို့ငပြာရီတို့ပကံလေးတွေနော်အော်မောင်ဟင်းအုံနှုတ်ခောက်ဆွဲနေတော့တူတယ်ဒီချက်ဒီမှာစာဖတ်ကြည့်လိုက်တော့မောင်ဟင်းကဖြစ်နေအဲ့တော့စာထဲမှာတရားဖတ်ကြည့်ရအောင်ဟုတ်ကဲ့ပါជីជីကျေးဇူးတင်ပါတယ်လို့ပြောပြီးမုတ်သွားစားခဲ့တယ်တဲ့မောင်ဟင်းကစားကြတော့တဲ့ကဲစာထဲမှာပါပါတယ်အုံနှုတ်ခောက်ဆွဲမဟုတ်ပါဘူးမောင်ဟင်းကပါမောင်ဟင်းကစားကြတော့စောဦးရဲ့မမနဲ့ကိုကိုပါအတူတူစားကြတယ်တဲ့ကဲဒီမှာကလေးလေးတွေကတော့စောဦးရဲ့ကိုကိုရဲ့စောဦးရဲ့စောဦးရဲ့မမရဲ့မောင်ကောင်းရဲ့ဆိုပြီးကလေးလေးယောက်ကစားနေကြတယ်။အဲ့ချိန်မှာမောင်ကောင်းနဲ့စောဦးရဲ့စောဦးကတဲ့ကိုကိုနဲ့မမကိုအရင်ထည့်ပေးပြီးတော့ဥချပြီးမှစားတယ်တဲ့။မောင်ကောင်းနဲ့စောဦးကဒီမှာကြည့်ပါဦးမောင်ကောင်းကအိမ်ကြီးအပြာရောင်လေးနဲ့နော်။မောင်ကောင်းရဲ့စောဦးရဲ့နှစ်ယောက်လုံးကသူ့ထက်ကြီးရဲ့ကိုကိုနဲ့မမကိုအရင်ထည့်ပေးပြီးတော့ဥချပြီးတော့မှပဲမဝင်းကောင်စားကြတယ်တဲ့။အဲ့ဒါကိုတွေ့သွားတဲ့ဒေါ်လေးကတဲ့တိတ်လိမ်မာတဲ့ကလေးတွေပဲလို့ပြောတယ်တဲ့။အမသူတို့ရဲ့လောက်ရလေးကိုဒေါ်လေးကတွေ့သွားတော့သဘောကျပြီးချီးကျူးသွားရနော်။တိတ်လိမ်မာတဲ့ကလေးတွေပဲလို့ပြောသွားတယ်။ကဲမုတ်စားပြီးတော့ခြံထဲဆင်းပြီးတော့ကစားကြတယ်။စောဦးတို့အိမ်သားကတငယ်ချင်းတွေလည်းလာကစားကြတယ်တဲ့။အဲ့တော့မောင်ကောင်းရဲ့မောင်ကောင်းတို့နဲ့စော့နေတဲ့အပြင်မှာစောဦးတို့ရဲ့အိမ်သားမှရှိတဲ့စောဦးရဲ့တငယ်ချင်းတွေလည်းစောဦးတို့အိမ်ကိုလာပြီးတော့အတူတူကစားကြတယ်တဲ့။အဲ့တော့စောဦးကတဲ့မောင်ကောင်းကိုသူ့ရဲ့အိမ်နီးနားချင်းတငယ်ချင်းတွေနဲ့မိတ်ဆက်ပေးတယ်။အော်စောဦးကကြာတော့သူ့တငယ်ချင်းတွေဆိုတော့မောင်ကောင်းကမသိသေးတော့မောင်ကောင်းကိုမိတ်ဆက်ပေးတယ်။မောင်ကောင်းကြီးဒါငါတို့အိမ်နားတငယ်ချင်းတွေဆိုပြီးတော့မိတ်ဆက်ပေးတယ်တဲ့။အကိုရီအမရီညီလေးညီမလေးတွေနဲ့ကစားရတာတိတ်ပျော်စရာကောင်းတာပဲတဲ့။အဲ့ဒီကစားတော့တငယ်ချင်းတွေထဲမှာကိုထက်ငယ်တဲ့သူလည်းပါတယ်ကိုထက်ကြီးတဲ့သူတွေလည်းပါတယ်။အဲ့တော့ तू ကသူကစားတဲ့ထင်မှာမောင်ကောင်းလည်းစောဦးလည်းပါတယ်စောဦးအကိုအမတွေလည်းပါတယ်စောဦးတို့မောင်ကောင်းတို့ထက်ငယ်တဲ့ကလေးလေးကြီးလည်းပါတော့တယ်သူကစားရတာကအယံပျော်ဖို့ကောင်းတယ်လို့ပြောတာနော်ပြန်ချင်းရောက်တော့စောဦးရဲ့မိသားစုဝင်တွေအားလုံးနှုတ်ဆက်ပြီးပြန်လာခဲ့တယ်တဲ့ကဲပုံထဲမှာကြည့်ပါဒီတိုင်းတော့ပြန်တော့မယ်ဆိုပြီးပြန်သွားတာမဟုတ်ဘူးလူကြီးတွေရောစောဦးအပါအဝင်စောဦးရဲ့မိသားစုဝင်တွေအားလုံးကိုနှုတ်ဆက်ပြီးတော့ပြန်လာခဲ့တယ်အဲ့တော့စောဦးရဲ့စောဦးဖဖေးရဲ့မမေရဲ့ကမောင်ကောင်းကိုခြံဝတီလိုက်ပို့ပြီးတော့နှုတ်ဆက်နေကြတဲ့ပုံလေးပါကဲအဲ့တော့ဒီချေရိုဒီထဲမှာမောင်ကောင်းရဲ့အကြောင်းလေးကိုလေ့လာလိုက်ပြီးသွားရင်တော့အဲ့တော့တတမမီတို့ဒီချေကိုမောင်ကောင်းရဲ့လှုပ်ရည်လေးတွေကချီချူပွဲကောင်းလားဒါမှမဟုတ်ရင်မလှုပ်တဲ့နှလုပ်ရည်လေးတွေမောင်ကောင်းလှုပ်ခဲ့လားဆိုတာကိုစဉ်းစားပြီးဖြေကြည့်ပါကဲအဲ့ဒါပြီးသွားရင်ဒီချေရိုဒီပုံလေးတွေဆက်ပြီးတော့လေ့လာကြည့်ရအောင်ဒီမှာဒီချေရိုဖြည့်ရည်လေး၄ခုရှိပါတယ်အရင်ဆုံးဒီချေရိုဖြည့်ရည်၁နဲ့ဖြည့်ရည်၂ကိုအတူတူလေ့လာကြည့်မယ်ကဲဖြည့်ရည်၁ဖြစ်ရတဲ့ကပုံလေးကိုကြည့်ပါခြံစည်းကိုကြော်နေကြတာเนาะခလေးတွေကဖြစ်ရနှစ်ဖြစ်ရနှစ်မှာကတငယ်ချင်းက
ပြောရမယ်ဆိုရင်ဒီချေတို့မတန်နဲ့ကလေးလေးဖြစ်နေရပါတော့6တောက်ကနည်းနည်းလေးအားနေနေတော့သူကချိန်တောက်လေးကူညီနဲ့လမ်းလျှောက်နေရတဲ့ကလေးလေးဖြစ်ရတစ်ကတငယ်ချင်းတွေဒါခြံစည်းကိုကြော်နေတာကိုတွေ့ရင်တကယ်လို့တသားမမီတို့သာဆိုရင်ဘယ်လိုပြုမှုမလဲခြံစည်းကိုကြော်နေတဲ့တသားမမီတွေကျွန်တော်အဲ့လိုအမြင့်မော်တက်ပြီးစော့နေတဲ့ကလေးတွေတွေ့ရင်သူတို့နဲ့အတူလိုက်စော့မလားဒါမှမဟုတ်ရင်အနေရများတဲ့အကြောင်းရှင်းပြမလားဟုတ်ပြီကဲဖြည့်ရနှစ်မှာတသမမီတို့ကဲအတော့တငယ်ချင်းအားလို့6လေးအားနဲ့လို့ဂျိုင်းတောက်နဲ့လမ်းလျှောက်နေတဲ့အခါမှာပစ္စည်းတွေလည်းမနိုင်မနှင်းတည်လာတယ်เนาะသူ့ရဲ့လက်ထဲမှာစာအုပ်တွေလည်းမနိုင်မနှင်းတည်လာတယ်သူ့ကိုတွေ့ရင်တသမမီတို့ကကြော်သွားမလားမသိကြအောင်စောင်းနေမလားကူညီပေးမလားကူညီမယ်ဆိုရင်ရောဘယ်လိုပုံစံကူညီမလဲဆိုတာပါရှင်းပြပေးပါဟုတ်ပြီကဲနောက်ဖြည့်ရသုံးကဲဖြည့်ရသုံးမှာကတငယ်ချင်းကစာအုပ်တွေအလေးကြီးပဲเนาะအများကြီးကိုမနိုင်မနှင်းတည်လာကဲအဲ့လိုတငယ်ချင်းသာလမ်းမတွေ့ခဲ့ရင်ဘယ်လိုကူညီပေးမလဲဒါမှမဟုတ်ရင်ကြော်သွားမလားအာသူ့လို့ပဲငါနဲ့မဆိုင်ဘူးဆိုပြီးကြော်သွားမလားနောက်ဖြစ်ရလေဖြစ်ရလေမှာကိုထက်ကြီးရဲ့ကိုကိုတယောက်ကပစ္စည်းလက်ဆောင်ပေးနေတဲ့အခါမှာလက်နှစ်ဖက်နဲ့ယူတင်လားဒါမှမဟုတ်ရင်ဒီကလေးလေးလိုလက်နှစ်ဖက်နဲ့ယူတင်လားဒါမှမဟုတ်ရင်ဘယ်လိုပုံစံမျိုးနဲ့ယူတင်တယ်လဲလက်တစ်ဖက်ထဲနဲ့ယူတင်တာအားလားလေးကိုလည်းဒီချက်ကိုဆွေးနွေးပေးပါဦးကဲဒီချေတို့ဖြည့်ရတဲ့နှစ်သုံးလေးကိုလေ့လာပြီးတော့ရင်ဒီချေမေးခွန်းလေးတွေမေးမယ်အဲ့ဒါကိုလည်းစဉ်းစားပြီးတော့ဖြေပေးပါဒီချေစဉ်းစားဖို့အချိန်ကြီးအများကြီးပေးမယ်နော်ကဲနံပါတ်1မေးခွန်းကယဉ်ကျေးတဲ့အပြုမူတွေကဘာတွေလဲတဲ့အဲ့တော့ဒီချေတို့ဖြည့်ရလေးခုတည်းကအပြုမူတွေဒါမှမဟုတ်ရင်ဒီချေတို့မောင်ကောင်းရဲ့အပြုမူလေးတွေကိုစဉ်းစားပြီးတော့ဖြေပေးပါပြီးခင်အပြင်ကသသမမီတို့ရဲ့ယဉ်ကျေးတဲ့အပြုမူလေးတွေတိတလောက်လည်းဒီချေကိုဖြေပေးလို့ရပါတယ်ကဲနံပါတ်1မေးခွန်းမယဉ်ကျေးတဲ့အပြုအမူတွေကဘာတွေလဲမယဉ်ကျေးဘူးရိုင်းတယ်လို့ထင်ရတဲ့အပြုအမူတွေကဘာတွေလဲတယောက်ကိုတစ်ချက်ကိုနှစ်ချက်သုံးချက်လောက်စဉ်းစားပေးပါကဲနံပါတ်3မေးခွန်းလေးယဉ်ယဉ်ကျေးကျေးပြုမှုရင်ဘာတွေဖြစ်လာနိုင်တယ်လဲသသမမီတို့သိတဲ့လောက်ဖြေပေးပါဦးဒီချဲတို့ကယဉ်ယဉ်ကျေးကျေးနဲ့ပြုမှုရယ်ဆိုရင်ဘယ်လိုပုံစံတွေဖြစ်လာနိုင်မလဲလို့ထင်တယ်လေတဲ့ဒီကျေတို့တာရင်ရင်ကြီးကြီးပြုတ်မှုတယ်ဆိုလို့ရှိရင်လူကြီးမိဘတွေကဒီကျေတို့ကိုဘယ်လိုထင်မလဲဘယ်လိုမျိုးသူတို့ကချစ်ခင်လာမလားဒါမှမဟုတ်ဟာကလေးလေးကရင်ကြီးလိုက်တာမချိုက်ဘူးဟဲလို့ထင်မလားကလေးလေးကရင်ကြီးလိုက်တာလိမ်မာလိုက်တာလို့ချီးကျူးမလားဟုတ်ပြီနော်နံပါတ်၄မိကုန်းလဲစဉ်းစားပြပါဦးမရင်မကြီးပြုတ်မှုရင်ရောဘာတွေဖြစ်လာနိုင်တယ်လဲကဲမရင်မကြီးပြုတ်မှုမဲ့ပစ္စည်းကိုလူကြီးကပေးလို့ရှိရင်လက်တစ်ဖက်ထနဲ့ပဲဆွဲယူမယ်ပြီးရင်တငယ်ချင်းတွေကဥပမာခဏတော့လိုဂျိုင်းတောက်နဲ့ကလေးလေးတွေကိုလမ်းလျှောက်တာမြင်လို့ရှိရင်သူ့ကိုတွားဆတာတွားနောက်တာဂျိုင်းတောက်ကိုဆွဲပြီးလှုပ်ပြေးတာတော့အဲ့လိုအပြုမှုတွေကလှုပ်လို့ရှိရင်ဘာတွေဖြစ်လာနိုင်တယ်လို့ထင်သလဲဟုတ်ပြီကဲနံပါတ်5မိကွန်းလေးဘလို့အပြုမှုတွေကိုရှောင်ကျင်မလဲတဲ့ရင်ကျေးတဲ့အပြုမှုကိုရှောင်ကျင်မလားမရင်မကျေးဖြစ်နေတဲ့အပြုမှုတွေကိုရှောင်ကျင်မလားဟုတ်ပြီတသားမမီတို့ရဲ့စိတ်ထဲမှာရှိတဲ့အတိုင်းတစ်ချက်ကိုဖြေပေးပါနောက်ဆုံးမိကွန်းလေးကတော့ယဉ်ကျေးတဲ့သူတယောက်ဖြစ်အောင်ဘယ်လိုပြုမှုနေထိုင်မလဲ Get it zero ကယဉ်ကျေးတဲ့အပြုမှုကတချေတို့မအဲတချေတို့လှုပ်ဆောင်တဲ့အပြုမှုတွေလို့ယူဆတယ်ဆိုလို့ရှင်ယဉ်ကျေးတဲ့လူတယောက်ဖြစ်လာဖို့အတွက်ဘယ်လိုတွေပြုမှုနေထိုင်ရမလဲဆိုတာကိုဆွေးနွေးပေးပါကဲအဲ့ဆိုရင်ဒီချက်ရဲ့မိကွန်းလေးကတော့ဒီမိကွန်း6ခုပါပဲအဲ့ဒါလေးကိုသသမမီတို့စဉ်းစားပြီးတော့ဖြေပေးပါနော်ဒီချက်ဒီနေ့မှပေးမယ့်အလုပ်လေးကတော့အခုဒီချက်မေးလိုက်တဲ့မိကွန်းလေးတွေကိုသသမမီတို့အိမ်မှာအေးစစ်စစ်စဉ်းစားပြီးတော့မှဖြေပေးပါကဲဒီနေ့အတွက်တော့ဒီလောက်ပါပဲရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ် See you